စစ်တူရင်ကစားသမားတွေကြားထဲရောက်သွားရင်အမြဲကြားရတတ်တဲ့စကားကမင်းရဲ့ကစားရုပ်ကလေထဲမှာတို့ဒီရုပ်ကြီးကလေပေါ်ရောက်နေတော့ခံရပြီပေါ့လို့ဆိုပြီးတော့ကြားရလေရှိပါတယ်မသိတဲ့လူအဖိုးကတော့ကစားကုန်ပေါ်ကအယုတ်တွေကိုပြူးပြဲကြည့်ပြီးတော့ဗမာလေပေါ်မှာရှိလို့လဲလို့ကပ်ပြီးတော့ညင်ကောင်ညင်းပါလိမ့်မယ်ဟုတ်တော့လဲဟုတ်ပါတယ်အယုတ်တွေလေပေါ်ရှိနေရအောင်စူပါမန်မှမဟုတ်ပဲတကယ်တော့လေထဲကအယုတ်ဆိုတာကတင်စားပြီးပြောတာပါကစားရုပ်တွေတစ်ခုနဲ့တစ်ခုဂျိတ်ဆက်မမိပဲနဲ့အကာအကွယ်မဲ့ပြီးတော့ထီထီကြီးရှိနေတာကိုဆိုလိုတာပါရှင်အလွယ်ပြောရရင်လေထဲကအယုတ်ဆိုတာကအကာအကွယ်မဲ့နေတဲ့အယုတ်ပါအကာအကွယ်မဲ့နေတဲ့ကစားရုပ်ကအတိုက်ခံရဖို့ရာဂိုင်နှုန်းများသလိုအစားခံရဖို့လည်းရာဂိုင်နှုန်းများပါတယ်မြောက်တက်ကိုင်းလွတ်နေသလိုလေပေါ်မှာကာယာကြီးဖြစ်နေတယ်ဆိုရင်အောက်ကနေတစ်ခုခုနဲ့အလွယ်လေးပြစ်ချလို့ရတယ်ဆိုပြီးတော့လေထဲကအယုတ်လို့တင်စားလိုက်ဟန်တူပါတယ်အားလုံးပဲမင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်စစ်တူရင်ကစားတဲ့အခါအနိုင်ရဖို့အတွက်ဆိုရင်တိုက်ခိုက်တတ်ဖို့လည်းလိုပါတယ်အစင်းမြင့်မြင့်တိုက်ခိုက်တတ်ဖို့ဆိုရင်လည်းအခြေခံတိုက်ခိုက်နည်းတွေကိုကျင့်ညက်နေဖို့လိုပါတယ်အခြေခံတိုက်ခိုက်နည်းလေးတွေကိုနမူနာနဲ့ကြည့်ရအောင်ပါဒီနေထားမှာဆိုရင်အဖြူကဘယ်ကစားကောင်ကိုဘယ်နေရာကနေတိုက်မလဲBishop H4 ဆိုပြီးမြင်းကိုတိုက်မှာပေါ့နော် Bishop D4 ဆိုပြီးသွားချိန်ရင်ရထားနဲ့ကောက်စားသွားမှာပါဒီမှာဆိုရင်ရောအမဲရဲ့ဘယ်ကစားရုပ်တွေကိုဘယ်နေရာကနေသွားပြီးတိုက်မလဲ Rook C6 နဲ့မြင်းကိုသွားချိန်ရင် Bishop နဲ့စားမယ် Rook F8 နဲ့ Bishop ကိုသွားချိန်နေဆိုရင်မြင်းနဲ့စားသွားလိမ့်မယ်Rook E8 ဆိုပြီးတော့မြင်းကိုသွားချိန်မှာပေါ့နော်ဒါကတော့အခြေခံအကျဆုံးတိုက်စစ်စတင်နည်းတွေပါတိုက်စစ်စတင်နည်းတွေကျွမ်းကျင်မှုအတွက်ညံစမ်းဗီဒီယိုတွေကိုထပ်ပြီးတော့တင်ပေးပါမယ်ရှင်အခုတော့လေထဲကအယုတ်ကြောင်းကိုဆက်ရအောင်ပါနော်စစ်တူရင်ကစားကြတဲ့အခါမှာတစ်ဖက်ဘရင်ကြီးကိုအမိဖမ်းနိုင်မှုကအရေးကြီးပါတယ်ပြိုင်ဘက်ကခံစစ်ခိုင်မာနေလို့အမိဖမ်းမှုအတွက်ခက်ခဲနေရင်တော့ကစားကောင်အသာရဖို့ကြိုးစားတင်ပါတယ်ကစားကောင်အသာရဖို့ဆိုရင်ကိုကတိုက်ခိုက်ကစားနေရင်းနဲ့ပြိုင်ဘက်ရဲ့အကာအကွယ်မဲ့နေတဲ့လေထဲကအယုတ်တွေကိုမျက်စိထောက်ထောက်ကြည့်နေဖို့လိုအပ်ပါတယ်အလွယ်ဆုံးနမူနာလေးကနေစကြည့်အောင်ပါရှင်ဒီအနေထားမှာဆိုရင်အမဲရဲ့အကာအကွယ်မဲ့နေတဲ့လေထဲကကစားကောင်ကဘယ်မှာလဲ E5 မှာရှိတဲ့မြင်းမှာQueen take E5 ဒီနေထားမှာ Rook E8 နဲ့ချက်လိုက်လို့အမဲပြင်ကြီးက G7 ကိုတက်ပြေးလာတယ်အခုဘာမှမလုပ်ခင်မှာအမဲရဲ့လေထဲကကစားရုပ်ကိုရှာမယ်တွေ့ပါပြီ Bishop take F4 ဒီနေထားမှာဆိုရင်အဖြူမြင်းကို C take B5 ဆိုပြီးတော့စားသွားတယ်ဘာမှမလုပ်ခင်လေထဲကကစားကောင်ကိုလိုက်ရှာမယ် H6 ကပိုးနဲ့ C7 ကဘရင်မကြီး Rook take C7 check ဒီနေထားမှာဆိုရင်အဖြူကကွင်းနောက်တစ်ကောင်ထပ်ယူတော့မှဖြစ်လို့ A6 ဆိုပြီးတော့တက်လာတယ်အမဲလည်းအဖြူနဲ့အပြိုင်ကွင်းယူလို့ရတယ်မယူခင်မှာလေထဲကကစားကောင်ကိုလိုက်ရှာမယ်တွေ့ပါပြီB6မှာရှိနေတဲ့ဘရင်မကြီးကပိုးမတက်ခင်တုန်းကပွန်းလေးကကာကွယ်ပေးထားတယ်A6 ဆိုပြီးတက်လိုက်တော့အဖြူဘရင်မကြီးကအကာအကွယ်မဲ့သွားပြီးတော့လေထဲမှာကျန်ခဲ့ပါတယ် Queen take B6 ဒီနေထားမှာဆိုရင်ကို့မှာအကာအကွယ်မဲ့နေတဲ့လေထဲကကစားကောင်၄ကောင်ရှိပါတယ်ဒါကိုပြိုင်ဘက်ကသိတော့ Knight B2 ဆိုပြီးတော့ပွန်းလင်းနှလုံးကိုလာချိန်ထားပါတယ်ခုခံမိုးထက်တိုက်ခိုက်ကစားမယ်ဆိုရင်တစ်ဖက်ပြိုင်ဘက်မှာရောလေထဲကကစားရုပ်ဘယ်နှကောင်ရှိလဲဆိုတာလိုက်ကြည့်ပါမယ်တစ်ကောင်နှစ်ကောင်သုံးကောင်လေးကောင်တော့မှရှိပါတယ်တိုက်မဲ့တိုက်တော့လေတန်မိုးကြီးတဲ့ကောင်ကိုတိုက်မှာပေါ့နော်တကယ်လို့ Bishop C1 ဆိုပြီးတော့လေထဲမြင်းကိုသွားတိုက်ရင်Knight take A4 ဆိုပြီးတော့စားရှောင်သွားပါလိမ့်မယ်
Bishop F6 check သွားလို့တော့မှရှောင်ပြေးလို့မရတော့မှာ King D8 Bishop take B2 ဆိုရင်သူ့လေထဲကမြင်းကျသွားပါပြီဒီနမူနာကနေသင်ခန်းစာရတာကလေထဲကကစားကောင်တွေကိုဒီတိုင်းသွားချိန်ရင်ထွက်ပြေးသွားမှာပါတစ်ဖက်ဘရင်ကိုချက်ပြီးတော့မှလေထဲကကစားကောင်ကိုချိန်နိုင်မယ်ဆိုရင်ဘရင်ကရှောင်နေရတာနဲ့လေထဲကကစားကောင်ပြေးဖို့အချိန်မရှိတော့ဘဲနဲ့အစားခံရတာပါပဲဒီလောက်ဆိုရင်လေထဲကကစားရုပ်တွေကိုရှာဖွေစားတောက်တတ်မယ်လို့ထင်ပါတယ်နမူနာကစားပွဲနဲ့ဆက်ပြပေးပါမယ်ရှင်ဒီတစ်ခေါက်အမဲဘက်ကနေကြည့်ရအောင်ပါ E4 ဘဟိုမာနေရယူတယ်ဘရင်မနဲ့ဘီရှော့လမ်းပွင့်သွားတယ်ဒါပေမဲ့ E4 ကပုံးကိုကာကွယ်ထားတဲ့အကောင်မရှိဘူး E5 အဖြူလိုပဲဘဟိုမာနေရယူတယ်ဘရင်မနဲ့ဘီရှော့လမ်းပွင့်သွားတယ်ကိုယ့်ရဲ့ E5 ပုံးလဲလေထဲကပုံးမယ် Knight F3 လေထဲကပုံးကိုလာတိုက်ပြီး Knight C6 နဲ့ပြန်ကာကွယ်လိုက်ပြီး E5 ကပုံးကလေထဲမှာမဟုတ်တော့ဘူးဂျိတ်ဆန်မိသွားပြီ Bishop C4 အားနည်းဆုံးဖြစ်တဲ့ F ပုံးလေးကိုလာတိုက်တယ်ဒါပေမဲ့ C4 မှာရှိတဲ့ Bishop ကလေထဲမှာပြီးတော့ F1 ကနေ Bishop တက်လာတာဖြစ်လို့ G2 ပုံးကအကာအကွယ်မဲ့နေတယ်အခုအဖြူကိုတိုက်ခိုက်ကစားဖို့အတွက် target တွေတွေ့ပြီ E4 ကပုံး C4 က Bishop G2 ကပုံးအဲ့ဒီ၃ကောင်ကလက်ရှိလေထဲမှာနောက်တစ်ကောင်လည်းရှိသေးတယ်ပွဲစကလေးကလေထဲရောက်နေတာရိုးရိုးရှင်းရှင်းစစ်တူရင်ကိုသုံးသက်ပြီးမှကစားကြမယ်ဆိုတဲ့ဗီဒီယိုကိုကြည့်ပြီးပြီဆိုရင်တော့မြင်မှာပါနော် Bishop C5 ကိုလည်းသူ့ရဲ့အားအနည်းဆုံးဖြစ်တဲ့ F ပုံးလေးကိုပြန်တိုက်ထားလိုက်ပြီးကို Bishop လည်းအကာအကွယ်မဲ့နေတယ် Knight G5 F ပုံးလေးကိုကစားကောင်2ကောင်နဲ့လာတိုက်ထားပြီးရှေ့မှာပြခဲ့တဲ့ညံစမ်းနေမှာလို့ဘာမှမလုပ်ခင်လေထဲမှာဘာကောင်လေးရှိသေးလဲကြည့်မယ်တွေ့ပြီ Queen take G5 အလကားလာကျွေးတာဖြစ်လို့မစားရင်အာနာစရာကြီး D4 အဖြူကသူ့မြင်းကိုစားလိုက်လို့လေထဲရောက်သွားတဲ့ဘရင်မကြီးနဲ့ C5 က Bishop ကစားကောင်2ကောင်ကိုတိုက်ထားလိုက်ပြီးလာတိုက်တဲ့ပုံးကို Bishop take D4 နဲ့သွားစားရင် Bishop take G5 နဲ့ဘရင်မကြီးကျသွားမယ်C1 က Bishop ကိုလည်းသွားစားလို့မရဘူးအဖြူဘရင်မကြီးကကာကွယ်ထားတယ် Bishop ရှောင်ရင်ဘရင်မကျမယ်ဘရင်မရှောင်ရင် Bishop ကျမယ်ဘရင်မကတန်မိုးကြီးတယ်ဆိုတော့ Bishop ကိုပဲအကြခံတော့မယ်ကိုကမြင်းတကောင်အလကားစားရတာဖြစ်လို့ Bishop ပြန်ပေးရရင်လည်းအတူတူပါပဲမတူအောင်လို့ဘရင်မရှောင်ရင်းနဲ့အဖြူရဲ့လေထဲကကစားကောင်တွေကိုပတ်စားမယ်ဘရင်မကြီးရှောင်ရင်းနဲ့စားလို့ရတာက G2 ကပုံးရှိတယ် Queen take G2 D take C5 ပွဲစားတဲ့ကအကာအကွယ်မဲ့နေတဲ့ယထာကိုထပ်စားမယ် Queen take H1 check ကဆလင်းမပြတ်ချင်တော့ Bishop နဲ့ကာတယ် Bishop F1 လေထဲကကောင်ဘယ်နှကောင်ရှိသေးလဲကြည့်မယ်ဘရင်မကြီးစားလို့ရတာဒီ2ကောင်ရှိတယ်ဘဟိုကအရေးကြီးလို့ Queen take E4 check လေထဲကကစားကောင်နောက်တစ်ကောင်ကိုစားလိုက်ပြီဒီလောက်ဆိုရင်အနိုင်ရလောက်တဲ့အထိကစားရုပ်အင်အားတာနေပါပြီနောက်ထပ်နမူနာအနေနဲ့နိုင်ငံခြားသားစစ်တူရင်ဝါသနာရှင်2ယောက်ထိုးကြတဲ့ပွဲလေးကိုဆက်ကြည့်ရအောင်လေထဲကကစားရုပ်တွေကိုထင်သာမြင်သာရှိအောင်လို့အပြာရောင်လေးတွေနဲ့ပြတာပါမယ် E4 ဘဟိုမာနေရယူတယ် E5 Knight F3 လေထဲကကောင်ကိုတိုက်တယ် D6 နဲ့ပြန်ကာကွယ်တယ်ဒီလိုကာကွယ်လိုက်လို့ F8 မှာရှိတဲ့ Bishop ရဲ့ပြေးလမ်းတိုးသွားတယ် D4 Bishop လမ်းပွင့်သွားတယ်ဘဟိုမှာပုံးနှလုံးနဲ့နေရာယူပြီးတော့ E5 ကပုံးကိုဆက်တိုက်ထားတယ်အခု E5 ကပုံးကို2ကောင်နဲ့တိုက်ထားပြီးတော့အမဲက1ကောင်နဲ့ပဲကာကွယ်ထားတော့ E5 ကပုံးကိုလေထဲကပုံးလို့ပြောလို့ရတယ် Knight F6 E5 ကပုံးကိုမကာကွယ်တော့ဘူးလေထဲရောက်နေတဲ့ E4 ပုံးကိုတိုက်ရင်ကစားကောင်1ကောင်တိုက်ပွဲထဲဝင်လာပြီ D take E5 Knight take E4 Queen E2 လေထဲကမြင်းကိုတိုက်လိုက်ပြီးဒါပေမဲ့ F1 က Bishop ထွက်လန်းကိုဘရင်မကြီးကသူ့ကိုယ်လုံးကြီးနဲ့ပိတ်ထားလိုက်လို့ထွက်လို့မရတော့ဘူး C1 မှာရှိတဲ့ Bishop ကလည်းအကာအကွယ်မဲ့သွားတယ် D5 မြင်းမပြေးဘူးဘဟိုမှာပွန်းတစ်လုံးနဲ့နေရာယူပြီးတော့ပြန်ကယ်ထားလိုက်ပြီး
ခုနကပိတ်နေတဲ့ F8 က Bishop လည်းလမ်းပွင့်သွားပြီ Knight B D2 ကိုယ်နယ်မြေထဲဝင်လာတဲ့မြင်းကိုဒီတိုင်းတော့မထားဘူးဆက်တိုက်တယ် C1 က Bishop လမ်းပိတ်သွားတယ်မြင်းထွက်လိုက်လို့ C1 က Bishop ကိုရထားနဲ့ကာကွယ်ပြီးသားဖြစ်သွားတယ် Bishop F5 ကစားရုပ်တရုပ်ထွက်လာပြီးကာကွယ်ရတယ်ဒါပေမဲ့လာကယ်တဲ့ Bishop ကလေထဲမှာ Knight D4 လာကယ်တဲ့လေထဲက Bishop ကိုတိုက်လိုက်ပြီး Queen D7 နဲ့ပြန်ကယ်ရတယ် Queen E3 C1 က Bishop ကပွားစီလုံနေလို့သူ့လမ်းကြောင်းကိုဖွင့်ပေးလိုက်တယ် Bishop C5 မြင်းကိုလှုပ်လို့မရအောင်လို့ချုပ်ထားလိုက်ပြီးမြင်းခုံရင်ဘရင်မကြီးကိုစားမယ် Knight take E4 D take E4 ကိုယ်နယ်မြေထဲလာနေတဲ့အမဲမြင့်ကိုစားလိုက်မှပိုဆိုးနေတယ်အခုအဖြူရဲ့မြင်းကိုနှစ်ကောင်နဲ့တိုက်ထားပြီး C3 လေထဲကမြင်းမဖြစ်အောင်ကာကွယ်လိုက်ပြီး A6 F1 က Bishop ကဘရင်မကြီးကိုမကြားတကြားပြစ်တောက်ပြောရင်းနဲ့ C4 ကိုရွှေ့တယ် Bishop တွေတက်လိုက်တိုင်းမှာသူတို့ကာကွယ်ထားတဲ့ပွန်းလေးတွေမှာလေထဲကြံခဲ့တယ်ဆိုတာသတိပြုမိမယ်လို့ထင်ပါတယ်ကဆလင်လေထဲရထားကအခုတော့ဂျိတ်ဆက်မိသွားပြီကဆလင်ဘရင်ကြီးလည်း Bishop ထွက်မှာကဆလင်လောက်သွားတော့တယ်ကဆလင်လောက်လိုက်တော့လေထဲကပွန်းလေးတွေကအကာအကွယ်ပြန်ရသွားတယ် Knight C6 D4 ကမြင်းကိုဆက်တိုက်ထားတဲ့အပြင် E5 ကပွန်းကိုပါတိုက်ထားလိုက်ပြီး Queen F4 Knight take D4 C take D4 Bishop take D4 ပွန်းကျသွားပြီ Bishop E3 အခုမှရထားနှလုံးဂျိတ်ဆက်မိတယ် C5 Rook A D1 Bishop ကိုတိုက်ထားလိုက်တဲ့အပြင်လှုပ်လို့မရအောင်မှလှုပ်ထားလိုက်ပြီး Bishop လှုပ်ရင်ဘရင်မကြီးကိုစားမယ် Bishop E6 လေထဲက Bishop ကိုတိုက်တယ် Bishop take E6 မပြေးတော့ဘူးလာတိုက်တဲ့ကောင်ကိုပြန်စားလိုက်ပြီး Queen take E6 အမဲဘရင်မစားရင်ဘေးရောက်သွားတာဖြစ်လို့ခုနကလှုပ်မရတဲ့ D4 က Bishop ကလှုပ်လို့ရသွားပြီ Queen take E4 လေထဲကကောင်ကိုစားတယ် Bishop take E5 လေထဲကကောင်ကိုပြန်စားတယ်ပြီးတော့နောက်တစ်လှည့် Bishop take H2 check လုပ်တော့မယ်ဘရင်ကြီးကလာချက်တဲ့ Bishop ကိုစားရင်ဖြစ်စေရှောင်ရင်ဖြစ်စေလှုပ်လိုက်မယ်ဆိုရင်လေထဲရောက်နေတဲ့အဖြူဘရင်မကြီးအစားခံရတော့မယ် G3 စားချက်လှုပ်လို့မရအောင်ကာထားလိုက်ပြီး B6 C5 မှာရှိတဲ့ပွန်းလေးကိုကာကွယ်ထားတယ်ဒါပေမဲ့လာကာကွယ်ပေးတဲ့ B6 ကပွန်းလေးကတော့လေထဲမှာ B3 လေထဲကပွန်းနေနဲသွားအောင်လုပ်တယ် King H8 ဘာလို့ရမှန်းမသိလို့ရွှေ့တာလို့ထင်တယ် Rook D5 တိုက်လက်စကစားကောင်ကိုဆက်တိုက်တယ်မကာကွယ်ရင်နောက်တစ်လှည့်စားမယ် F6 ကာကွယ်လိုက်ပြီး F4 ထပ်တိုက်လိုက်ပြီးဘာနဲ့ပဲကာကွယ်နောက်တစ်လှည့်ပွန်းနဲ့စားမယ်ဒီနေရာမှာအမဲဘက်ကနေစဉ်းစားကြည့်ရအောင်အမဲ Bishop ကျသွားပြီလားမကြဘူးဆိုရင်လည်းဘယ်လိုကဲမလဲQueen G4 ပွန်းနဲ့စားရင်အဖြူဘရင်မကြီးကလေထဲမှာကြံခဲ့ပြီးတော့အစားခံရမှာပါ Bishop F2 Bishop B2 King G2 ဘရင်ရဲ့နယ်မြေထဲဝင်လာတဲ့ဘရင်မကို H3 တက်မောင်းမှုကြံတယ် Rook A E8 လေထဲကဘရင်မကိုတိုက်တယ် Queen F3 ဘရင်မချင်းလဲဖို့ကမ်းလှမ်းလိုက်ပြီး Queen C8 မလဲဘူးတဲ့အဖြူဘရင်မကြီးအဆက်ကွဲပြီးကြံခဲ့တယ် Rook F D1 G5 Rook D7 အမဲရဲ့နယ်မြေထဲစဝင်ပြီး Queen A8 ဘရင်မချင်းလဲမလားတဲ့ခုနကသူပဲမလဲကိုအခုကြလဲမယ်တဲ့အမျိုးမျိုးပဲယူများယူနေလားမသိဘူး Rook B7 မလဲဘူးအမဲဘရင်မကြီးကိုပြန်အဆက်ခွဲလိုက်ပြီးသူလဲရှက်နဲ့ H6 တက်တယ် Rook 1 D7 ရန်သူနယ်မြေထဲရထားနှလုံးရောက်ပါပြီ F5 Rook H7 check King G8 ဒါပဲပြေးစရာရှိတယ် Queen D5 check နောက်နှစ်ကွက်အတွင်းမိတော့မှာဖြစ်လို့အမဲကအရှုံးပေးသွားပါပြီ
နောက်နှစ်ကွက်က root E6 queen take E6 check root F7 queen take F7 ချက်မိတ်ပါအမိဖမ်းတာတွေအုပ်ကွက်တွေမမြင်လဲကိစ္စမရှိပါဘူးဒီဗီဒီယိုမှာအဓိကပြချင်တာကတော့လေထဲကကစားကောင်တွေကိုကမျက်စိတောက်ထောက်ကြည့်တတ်မြင်တတ်ဖို့ပဲလိုပါတယ်ဒါမှသာတိုက်စစ်စင်ကစားတဲ့အခါပို့ပြီးတော့လွယ်ကူလာမှာပါအခြေခံတိုက်စစ်စတင်နည်းတွေလေထဲကကစားရုပ်ကိုရှာဖွေနည်းတွေကိုလေ့ကျင့်ခန်းအနေနဲ့ထပ်ပြီးတော့တင်ပေးပါမယ်စစ်တူရင်ညံစမ်းတွေကတစ်နေ့ကို9ပုတ်ကနေ10ပုတ်လောက်ထိကိုဖြည့်သင့်ပါတယ်ရှင်ဒါမှသာပွဲကစားတဲ့အခါပို့ပြီးတော့အထောက်အကူဖြစ်မှာပါအခုလိုဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့စစ်တူရင်ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်စိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတို့နဲ့ပြည့်စုံပြီးတော့အတော်ဆုံးစစ်တူရင်အားကစားသမားကောင်းတွေဖြစ်ကြပါစေလို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်